ကျွန်တော်တော့တော့ပါတယ်ဟာဒီလေးကြာကျမတို့ဒီခေါ်တယ်ဟာဒီလေးရှင်အားလုံးပြောဖို့ဟက်ပီဒီကကိုနေဆိုကလာတခုမှာစီဝိုင်းနေပဲတခုမှာကိုကနေကိုဘောနော်အာမခံကြလေးရှိနေမယ်လို့ကျွန်တော်ထင်တယ်ဗျဂျုံလေးဂျုံလေးဒါပေမဲ့ကျွန်တော်နူးပြန်မှာရာအဲ့ဘယ်လိုပြောလဲထီထိုးရလို့ပဲပေါ့ရင်ပေါ့ပေါ့မပေါ့ရင်တော့ညောက်ပြ video စကားတော်တော်များများနဲ့ music video တွေထဲမှာပါဝင်သရုပ်ဆောင်ခွင့်ရနေတဲ့ဆွမ်းထန်ဟာ Hollywood သရုပ်ဆောင် Oscar ဆုရှင် Leonardo ကိုအားကျသူတစ်ယောက်ဖြစ်ပြီး Leonardo ဟာသူ့ရဲ့မြင်စရာဖြစ်တယ်လို့ဆိုပါတယ်။လူပညာအလုပ်လုပ်ရတာဟာထိထိုးတာနဲ့တူတယ်လို့လည်းပြောခဲ့ပါတယ်။ တင်စရာမြင်စရာဆိုကျွန်တော်အင်္ဂလိပ်ကတော်တော်များများကြည့်ဘူးတယ်ဗောနော်ဂျူနီဂျစ်တို့အာပြီးလို့ရှင်လီယိုနာໂဒကိုနော်ဒါကျွန်တော်ရဲ့မြင်စရာရောအဲတကယ်လက်ဦးစရာပြောပါဆိုလို့ရှင်တော့ရှေ့မှာပပိုင်းကိုအကယ်ဒမီငါးဆုရှင်ရိုက်တာမောင်တင်ဘူးဘသူပဲသူရှိနေတဲ့အချိန်မှာလက်ပွန်းတတိသူတင်ပေးခဲ့တာလက်ဦးစရာပဲခိုင်းတဲ့အတိုင်း လုတ်တဲ့တဲ့ထဲမှာတော့ကျွန်တော်မပါဘူးအဲကျွန်တော်ဘာခေါင်းမှာကိုလုတ်ချင်တာကိုလုတ်တာဆိုတော့ဆရာသမားတွေကလည်းချစ်တယ်အဲ့ဒါမျိုးမှာသူတို့တင်ပေးသူတို့တင်ပေးရဲ့ frame ပဲဖြစ်မှာနိဆိုတော့ကျွန်တော်တော့မသွားဘူးဒါပေမဲ့ကိုလုတ်ချင်တာကိုလုတ်ကိုအဲ့ဒီကူပဲဟုတ်ဒီကကိုနဲ့ဆိုတော့ကာလာတစ်ခုမှာစီးပွားရေးနေပဲတစ်ခုမှာကိုကနေကိုဗောနော်အာမခံချက်လေးရှိနေမယ်လို့ကျွန်တော်ထင်တယ်ဗျဂျုံလေးဂျုံလေးဒါပေမဲ့ ကျွန်တော်နူးပြန်ရမှာရာအဲဘယ်လိုပြောလဲထီထိုးရလို့ပဲပေါ့ရင်ပေါ့ပေါ့မပေါ့ရင်တော့ညောင်းပြဖို့ဆိုတော့အာမခံချက်မရှိဘူးဗျမရှိတဲ့အတွက်ကြောင့်မို့လို့နောင်လားမရဘူးဒါပေမဲ့ဘာလို့လဲဆိုတော့မသေးခင်မှာကိုကြိုက်တဲ့အရာတစ်ခုကိုလုတ်ခွင့်ရအတွက်ဘယ်တော့မှတော့နောင်လားမရဘူးအရှင်းတယ်အဒီကိစ္စမှမဟုတ်တခြားသောအရာတွေအတွက်လည်းလုံးဝနောင်လားမရဘူးစွမ်းထက်ဟာဒီနေ့စွမ်းထက်ထက်မနက်
초 바이니 자 윌리리네 소 노 떼이버 진네 아야무 미시 우 다음에 아쿠 나오 바이노 진네 아야무 시에 바로 래서 디네 선타네 메네텐 선타고 저노 니라인 뺘이 뺘다 샤올란니 예 란데 샤오마로 로왕 진네 아야무 시에 조다이 루라인 도 빠나이 노 시에 아이 도도 진네 아야 루 왜 피피 호 저노 옌네 마 선타 소라 묘리 오 옌네 마 테라비에 프리다데 아노 세이 장와 옌 고이 장와 옌네 비송 자바리 로 저노 미따 숨어 건 담을 해봤냐?